မင်္ဂလာပါကျမကတော့စကိုင်းပြည်ရေးတက္ကသိုလ်ဇီဝဗေဒဌာနမှာတွဲဘက်ပါမောက္ခဒေါက်တာတင်တင်မော်ပါယခုပို့ချမဲ့သင်ခန်းစာကတော့စကိုင်းပြည်ရေးတက္ကသိုလ်စာပေစာယူဒုတိယနှစ်ကျောင်းသားကျောင်းသူများလေ့လာသင်ကြားရမယ့်သင်ရိုးအမှတ် Bio 2001 Genetics မျိုးဗီဇပညာရပ်ဖြစ်ပါတယ်အခန်း9မှာတော့ Mendelian Inheritance Mendel ၏မျိုးဆက်ခံမှုအကြောင်းကိုလေ့လာရမှာပါ Mendel Experiments Mendel ၏လက်တွေ့စမ်းသပ်မှုများအကြောင်း Gregor Mendel ဟာ1822မှာမွေးပြီး1884မှာကွယ်လွန်ခဲ့ပါတယ်သူဟာ Austrian လူမျိုးခရစ်ယာန်ဘုန်းတော်ကြီးတစ်ပါးပါအောက်မှာတွေ့ရတဲ့ပုံကတော့ Mendel ရဲ့ပုံပါသူဟာယူပဗေဒသင်္ချာနဲ့သဘာဝသိပ္ပံပညာရပ်များကို Austria နိုင်ငံဗီယက်နမ်တက္ကသိုလ်မှာလေ့လာသင်ကြားခဲ့ပါတယ်မန်ဒယ်ဟာသူ့ရဲ့ကြော်ကြားလာတဲ့လက်တွေ့စမ်းသပ်မှုများကိုပဲပင်များနဲ့စတင်လှုပ်ဆောင်ခဲ့ပါတယ်။ညာဘက်ပုံကတော့သူလေ့လာခဲ့တဲ့ Piston Steven စတော်ပဲပင်ပုံပါ။မျိုးဆက်ခံမှုဖြစ်စဉ်တွေမှာခံမှန်းလို့ရနိုင်တဲ့ပုံစံများရှိနိုင်မရှိနိုင်ကိုရှာဖွေဖော်ထုတ်ဖို့ဆိုတဲ့မျှော်လင့်ချက်နဲ့စတော်ပဲပင်တွေကိုသူတည်တနာပြုခဲ့တာပါ။မန်ဒယ်ဟာဘာကြောင့်စတော်ပဲပင်ကိုလက်တွေ့စမ်းသပ်မှုများသုံးဖို့ရွေးချယ်ခဲ့ပါသလဲ။အကြောင်းကတော့ပုံမှန်အားဖြင့်စတော်ပဲပင်ဟာပင်တီးတရီအောင်နိုင်ပါတယ်။အောက်ကပုံကတော့ပန်းပွန်တပွန်အတွင်းမှာ self fertilization ပင်တီးတရီအောင်ခြင်းဖြစ်နေပုံမှာ surface လို့လဲခေါ်ပါတယ်။တရီအောင်ပြီးနောက်ရလာမဲ့ progeny သားဆက်ကိုတီးတောင်ရှည်နဲ့ဖော်ပြထားပါတယ်။ပင်ကြားတရီအောင်ခြင်း cross fertilization ကိုလည်းလက်ဖြင့်ထိန်းချုပ်ပြီးလုပ်ကင်လို့ရပါတယ်။အောက်ကပုံကတော့ control cross fertilization လုပ်နေပုံနဲ့ထွက်ပေါ်လာတဲ့သားဆက်ပုံကိုဖော်ပြထားတာပါ3အပင်များမှာမျိုးဆက်ခံတဲ့ကွဲလွဲချက်ပုံစံများဟာအလွန်ထင်ရှားပြီးပေါ်လွင်လာလို့ပါမန်ဒယ်ရွေးချယ်ခဲ့တဲ့လက္ခဏာရဲ့ကာရိုက်တာ9ခုမှာတစ်ခုချင်းစီတိုင်းမှာဆန့်ကျင်ကွဲလွဲတဲ့ပုံစံ trait 2ခုကိုရှိကြပါတယ်ဥပမာပန်းပွင့်အယောင်ခင်းအနှင့်အဖြူမန်ဒယ်ဟာအဲ့ဒီလက္ခဏာ9ခုရဲ့မျိုးဆက်ခံပုံတစ်ခုချင်းစီတိုင်းကိုစမ်းသပ်လေ့လာမှုပြုလုပ်ခဲ့ပါတယ်ဒီဇယားမှာမန်ဒယ်လေ့လာခဲ့တဲ့စတော်ပဲပင်မှာတွေ့ရတဲ့ရုပ်သွင်းလက္ခဏာ9မျိုးပါပန်းမွေးအရောင်အစိပုံသဏ္ဍာန်စသည်တို့ကိုလက္ခဏာတစ်ခုချင်းနဲ့ပတ်သက်ပြီးတွေ့ရတဲ့ dominant trait လွှမ်းမိုးပုံစံ recessive trait ငိုရှိုးပုံစံတို့နဲ့အတူပြထားတာပါဒီနေရာမှာမှတ်သားထားဖို့ကပန်းမွေးအရောင်ဆိုရင် character ပါ purple ခရမ်း white ဆိုရင်အဖြူပါမန်ဒယ်၏လက်တွေ့စမ်းသပ်မှုဥပမာတစ်ခုကတော့ high os plus အပင်အနေအမြင့်ဖြစ်ပါတယ်အပင်ရှည်တောနဲ့အပု drug ကိုပေးတဲ့အဖြစ်သုံးပြီးမျိုးဆက်သည်ပေးရက်ကို P အကြီးဖြင့်အတူကောက်ဖော်ပြနိုင်သည်မျိုးဆက်သည့်သင်္ကေတသဘောအဖြစ် cross ကြက်ချီကိုသုံးသည် F1 သားဆက်အားလုံးရဲ့ phenotype ပြင်ပရုပ်သွင်းသည်အမြင့်ပင်ကြီးသာဖြစ်ပါတယ် F1 ဆိုတာ first filial generation ၏အတူကောက်တာဖြစ်ပါတယ်ပထမသားဆက်ဟုအဓိပ္ပာယ်ရပါတယ် filial ဆိုတာ son သားပါဒီဥပမာမှာမြင်တွေ့ရတဲ့အတိုင်း F1 အပင်တွေကို surface လုပ်ပါတယ် F2 သားဆက်ရဲ့ရုပ်သွင်းမှာအပင်ရှည်အပြင်အပုတွေကိုပါတွေ့ရပါတယ် F2 သားဆက်တွေရဲ့အမှန်တကယ်အရေအတွက်ကလည်းအပင်ရှည်988ပင်နဲ့အပင်ပု229ပင်ပါခံမှန်းအချို့ကတော့ 3:1 ပါ F2 သားဆက်အပင်တွေဟာ true bred လို့ခေါ်မျိုးစစ်တွေလားသို့မဟုတ် hybrid ခေါ်ဆက်မျိုးတွေလားသိဖို့ F2 သားဆက်အပင်တွေကိုပြန်ပြီးတော့ surface လုပ်ပါတယ်F2 သားဆက်အပင်ရှည်3မျိုးကို surface လုပ်တဲ့အခါထွက်ပေါ်လာတဲ့ရလဒ်ကတော့1/3သော F2 အပင်ရှည်တို့သည် true bred ဖြစ်ပြီးအပင်ရှည်သားဆက်ကိုပြန်ထုတ်ပေးလို့ပါကျန်သော2/3သော F2 အပင်ရှည်တို့သည်ဆက်မျိုးပင်ဖြစ်ပါတယ်အပင်ရှည်နှင့်အပင်ပုအချို့ကတော့ 3:1 ကိုထုတ်ပေးလို့ပါ F2 သားဆက်အပင်ပုများကို surface လုပ်တဲ့အခါအပင်ပုကြီးပြန်ရလို့ F2 သားဆက်အပင်ပုအားလုံးမျိုးစစ်ဖြစ်ပါတယ်လက္ခဏာရက်တစ်ခုချင်းအတွက်ရရှိသောရလဒ်များသည်အောက်ဖော်ပြပါပုံစံများနှင့်ကိုက်ညီမှုရှိပါတယ်1ပထမသားဆက်ပင်များသည် trait နှစ်ခုမှတစ်ခုကိုသာဖော်ပြပြီးအခြားတစ်ခုကိုမဖော်ပြပါ2 reciprocal crosses အပြန်အလှန်မျိုးဆက်ခြင်းများမှယခုဆိုခဲ့ပြီးသောတူညီသောရလဒ်များကိုရရှိမှာဖြစ်ပါတယ်3 F1 သားဆက်တွင်ဖုံးကွယ်နေသော trait သည် F2 သားဆက်တွင်သားဆက်ပင်စုစုပေါင်း၏4ပုံတစ်ပုံဖြင့်ပြန်လည်ထွက်ပေါ်လာပါတယ်4လွှမ်းမိုးလက္ခဏာပြ F2 သားဆက်များ၏3ပုံတစ်ပုံသောခန့်သည်မျိုးစစ်များဖြစ်သည်အခြားသော3ပုံ2ပုံနှင့်အပင်များသည်လွှမ်းမိုး3မျိုး3အချိုး4ငုတ်ရှိုး1ဖြစ်တိကျခွက်ထွက်သွားသည်
F2 သားဆက်မှငုံရှိုးပင်များအားလုံးသည်မျိုးစစ်များဖြစ်ကြသည် deduction ကောက်ချက်ချခြင်း trait နှစ်ခုစလုံးကိုဥပမာအပင်ရှည်အပင်ဘူးကိုထုတ်ပေးသော F1 ဆက်မျိုးပင်များကို trait နှစ်ခုလုံးအတွက် factors များရှိနေရပါမယ်ယခု၎င်း factor များကို genes လို့ခေါ်ပါတယ်အပင်ရှည်လက္ခဏာကိုထိန်းချုပ်တဲ့ဗီဇ factor ကို T အကြီးဖြစ်သတ်မှတ်ပြီးအပင်ဘူးလက္ခဏာကိုထိန်းချုပ်တဲ့ဗီဇကို T အသေးဖြစ်သတ်မှတ်ပြီးအပင်များကိုမျိုးဆက်ကြည့်တဲ့အခါမိဘအပင်ဖြစ်အပင်ရှည်မျိုးပြားနဲ့အပင်ဘူးမျိုးပြားကိုမျိုးဆက်ပါတယ်ဒီအပင်နှစ်ပင်ရဲ့ genotype ကအပင်ရှည်အတွက် T ကြီးအပင်ဘူးအတွက် T သေးပါအပင်ရှည်မှထုတ်ပေးသောဂမိများအားလုံးကို T ကြီးဖြစ်ပြီးအပင်ဘူးမှထုတ်ပေးသောဂမိများအားလုံးကို T အသေးသာဖြစ်ပါတယ်တီအကြီးကမိနဲ့တီအသေးကမိပေါင်းဆက်ကတရေအောင်ပြီးနောက်ထွက်ပေါ်လာတဲ့ပထမသားဆက်ပင်အားလုံးပင်ရှည်ဖြစ်တယ်ဂျီနိုတိုက်ဗီဇရုပ်သွင်းမှာတီအကြီးတီအသေးဖြစ်တယ် F1 ပင်တွေကိုမိဘနေရာထားပြီးမျိုးပြန်ဆက်ပါတယ် F1 မိဘပင်များကနေတီအကြီးကမိတစ်ဝက်နဲ့တီအသေးကမိတစ်ဝက်ထုတ်ပေးပါတယ်ဖခင်အပင်ကတီအကြီးသို့မဟုတ်တီအသေးကမိဟာမိခင်အပင်ကတီအကြီးသို့မဟုတ်တီအသေးကမိနဲ့ကြာပန်းတရေအောင်ခဲ့ရင် F2 သားဆက်မှာတွေ့ရမယ့် genotype ကတော့ T အကြီးအချိုး T အကြီးအသေးအချိုး T အကြီးအသေးအချိုး T အသေးပါဗီဇရုပ်သွင်းကိုအချိုးချကြည့်ရင်1 T အကြီးအချိုး2 T အကြီးT အသေးအချိုး1 T အသေးပါပြင်ပရုပ်သွင်းအချိုးကတော့အပင်ရှည်3ပင်အချိုးနဲ့အပင်ဘူးတစ်ပင်ပါ F1 မျိုးစိတ်ပင်များသည်မိဘရဲ့ဗီဇနှစ်မျိုးလုံးကိုပိုင်ဆိုင်ထားပြီးနောင်တွင်ဂမိများအဖြစ်သို့တိကျခွက်ထွက်သွားပါတယ်။ယင်းတိကျခွက်ထွက်သောဂမိများသည်တရေအောင်ပြီးဇိုင်းဂုတ်အဖြစ်ပေါင်းဆက်ပြီးနောက်တွေ့မြင်ခဲ့ရတဲ့ genotype phenotype အချိုးကိုထုတ်ပေးပါတယ်။ Mendelian principle 1. Laws of segregation Mendel ၏နိယာမ1တိကျခွက်ထွက်ခြင်းနိယာမတရေအောင်ပြီးဥအတွင်းရှိဗီဇဘက်အတွဲများ alleles pair များသည်တစ်ခုနှင့်တစ်ခုရောနှောသွားခြင်းမရှိကြပါသို့သောဗီဇဘက်တစ်ခုနှင့်တစ်ခုတိကျခွက်ထွက်ကြပြီးနောက်ဂမိများအတွင်းရောက်ရှိသွားကြသည် Test of the validity of the hypothesis 1အဆိုပြုချက်1မှန်မမှန်စမ်းသပ်စစ်ဆေးခြင်း monohybrid test cross လက္ခဏာရပ်တစ်ခုကိုစမ်းသပ်မျိုးဆက်ခြင်းဥပမာအပင်ရှည်တောနှင့်အပင်ဘူး drug ကိုမျိုးဆက်ခြင်း F1 သားဆက်အပင်ဆက်မျိုးပင်နှင့်မျိုးတူတရေဥငုတ်ရှိအပင်ဘူးတို့မိဘအဖြစ်သုံးပါတယ် F1 ဆက်မျိုးပင်၏ဗီဇရုပ်သွင်းသည်T ကြီးနှင့်မျိုးတူတရေဥငုတ်၏ဗီဇရုပ်သွင်းမှာT အသေးဖြစ်ပါတယ် F1 ဆက်မျိုးပင်မှ T ကြီးကမိနှင့်တဝက်နဲ့T အသေးကမိတဝက်ထုတ်ပေးပါတယ်မျိုးတူတရေဥပင်မှT အသေးကမိတစ်မျိုးတည်းသာထုတ်ပေးပါတယ်ဂမိများပေါင်းဆက်ပြီးတရေအောင်သောအခါစမ်းသပ်မျိုးဆက်ခြင်း၏ဗီဇရုပ်သွင်းများအဖြစ်T ကြီးT အသေးတဝက်နှင့် T အသေးတဝက်ကိုထုတ်ပေးပါတယ်သားဆက်ပင်များ၏ရုပ်သွင်းအချိုးသည်အပင်ရှည်တဝက်နှင့်အပင်ဘူးတဝက်သာဖြစ်ပါတယ်ရှာဖွေတွေ့ရှိခဲ့သောအချက်လက်များအပင်ရှည်106ပင်နှင့်အပင်ဘူး102ပင်သည်ညွှန်မှန်းအချိုးသည်အပင်ရှည်1ချိုးနှင့်အပင်ဘူး1ချိုးနှင့်ကိုက်ညီပါတယ်မန်ဒယ်ဟာစမ်းသပ်မျိုးဆက်ခြင်းကိုလွှမ်းမိုးလက္ခဏာပြကာအပင်များ၏ဗီဇရုပ်သွင်းကိုစမ်းသပ်စစ်ဆေးရန်အသုံးပြုခဲ့ပါတယ် test cross စမ်းသပ်မျိုးဆက်ခြင်းအပင်တစ်ပင်ရဲ့ရုပ်သွင်းနဲ့ပတ်သက်ပြီးမရေရာမသေးချာတဲ့အခြေအနေမှာအဲ့ဒီအပင်ကနေမတူကွဲပြားတဲ့ဂမိတွေဘယ်လောင်များထုတ်ပေးမှာလဲရှာဖွေသိရှိဖို့စမ်းသပ်မျိုးဆက်ခြင်းကိုလှုပ်ဆောင်ပါတယ် best cross နောက်ပြန်မျိုးဆက်ခြင်းသားဆက်ပင်တစ်ပင်ကို၎င်း၏မိဘနှစ်ပါးမှတစ်ပင်နဲ့ပြန်လည်မျိုးဆက်ခြင်းပါ test cross စမ်းသပ်မျိုးဆက်ခြင်းအပင်တစ်ပင်ကိုမျိုးတူတရေဥငုတ်ပင်နှင့်မျိုးဆက်ခြင်းပါ Mendelian principle 2 law of independent assortment Mendel ၏နိယာမ2လွတ်လပ်ရွေးချယ်ခြင်းနိယာမလက္ခဏာတရက်တစ်ခုအတွက်ဗီဇခွဲတစ်စုံရှိတဲ့ဆက်မျိုးပင်များကိုမျိုးဆက်ခြင်းကနေပြသတာကအစေဝိုင်းရှိသောအပင်မျိုးအစေဝိုင်းရှိသောဆက်မျိုးပင်ဗီဇဘက် W ကြီး W အသေးကိုစာဖီလုပ်တဲ့အခါအစေဝိုင်းရှိသောအပင်3အချိုးနှင့်အစေတွန့်ချိုက်ရှိသောအပင်1ကိုရရှိပါတယ်ယခုဖော်ပြရတဲ့အကြောင်းအရာကိုပုံမှာအကျဉ်းချုပ်ပြီးဖော်ပြထားပါတယ်အဝါရောင်အစေရှိသောဆက်မျိုးပင်ဗီဇဘက် G ကြီးသေးကိုစာဖီလုပ်တဲ့အခါအစေဝါရှိသောအပင်3အချိုးနှင့်အစေစိမ်းရှိအပင်1ကိုရရှိပါတယ်
ယခုပြောတဲ့အကြောင်းအရာကိုပုံမှန်အကျဉ်းချုပ်ပြီးဖော်ပြထားပါတယ်ဗီဇာခွဲအစုံနှစ်စုံရှိတဲ့အပင်များကိုမျိုးဆက်ရင်သို့မဟုတ် dihybrid cross နှစ်စုံဆက်လုပ်မယ်ဆိုရင်ပေါ်ထွက်လာတဲ့သားဆက်ပင်တွေမှာဘယ်လိုလက္ခဏာတွေရှိမှာလဲအောက်ကပုံကတော့ယခုမေးခွန်းရဲ့ပတ်သက်တာကိုဥပမာလေးနဲ့ဖော်ပြထားတာလိုဝိုင်းပြီးအဝါရောင်အဆစ်ရှိတဲ့ပန်းပင်နဲ့တွန့်ချိုင်ပြီးအစိမ်းရောင်အဆစ်ရှိတဲ့ပဲပင်နှစ်ပင်ကိုမျိုးဆက်ခြင်းမိဘအပင်များကတော့ round yellow နဲ့ဝင်းခဲ green ပါမျိုးဆက်ပြီးထွက်လာတဲ့ပထမသားဆက် F1 ပင်အားလုံးမှာလုံးဝန်းတဲ့အဝါရောင်အဆစ်တွေကိုသာရပါတယ် mono hybrid cross မှာလုပ်ခဲ့တဲ့ပုံစံအတိုင်းပဲ F1 သားဆက်များကို safi လုပ်ပါတယ်ဒုတိယသားဆက် F2 ပင်တွေမှာတွေ့ရမယ့်ရုပ်သွင်းများကတော့လုံးဝိုင်းပြီးအဝါရောင်အဆစ်ရှိသောအပင်များလုံးဝိုင်းပြီးအစိမ်းရောင်ရှိသောအပင်များတွန့်ချိုင်ပြီးအဝါရောင်ဆစ်ရှိသောအပင်များနဲ့တွန့်ချိုင်ပြီးအစိမ်းရောင်ဆစ်ရှိသောအပင်များပါဒီလေးမျိုးရဲ့အမှန်တကယ်အချိုးကတော့9.36အချိုး2.9အချိုး3.1အချိုး3.94အချိုးပါခန့်မှန်းအချိုးကတော့9:3:3:1ပါ checking the results ရလဒ်များကိုစစ်ဆေးခြင်း seed shape အစေ့ပုံသဏ္ဍာန်မိဘအပင်အဖြစ်အစေ့ဝိုင်းရှိအပင်နှင့်တွန့်ချိုင်စေ့ရှိအပင်တို့ကိုမျိုးဆက်ပါတယ် F1 သားဆက်အပင်အားလုံးသည်အစေ့ဝိုင်းရှိသည့်အပင်များသာဖြစ်စေပါတယ် F1 အပင်ကိုစာဖီလုပ်ရာမှာထွက်ပေါ်လာသော F2 အပင်များတွင်423ပင်အစေ့ဝိုင်းရှိသည်133ပင်တွင်တွန့်ချိုင်သောအစေ့ရှိကြပါတယ်အချိုးချကြည့်လျှင်3/4သောအပင်တို့သည်အစေ့ဝိုင်းရှိပြီးတော့1/4သောအပင်တို့ကတွန့်ချိုင်သောအစေ့ကိုရှိပါတယ် seed cotyledon ကာလာအစေ့ရွက်အရာမိဘအပင်အဖြစ်အဝါရောင်အစေ့ရှိသောအပင်နှင့်အစိမ်းရောင်ရှိစေ့ရှိအပင်တို့ကိုမျိုးဆက်ပါတယ် F1 ပင်အားလုံးသည်အဝါရောင်အစေ့ရှိသောအပင်များသာဖြစ်ပါတယ် F1 ပင်ကို safi လုပ်ခြင်းမှာထွက်ပေါ်လာသော F2 ပင်များတွင်416ပင်အဝါရောင်အစေ့ရှိပြီး140အပင်ကတော့အစိမ်းရောင်ရှိပါတယ်အချိုးချကြည့်လို့ရှိရင်3/4သောအပင်တို့သည်အဝါရောင်အစေ့ရှိပြီး1/4သောအပင်တို့သည်အစိမ်းရောင်ရှိကြပါတယ်နှစ်စုံဆက်မှာတွေ့ခဲ့ရတဲ့ F2 ပင်များရဲ့အချိုးသည်လွှမ်းမိုးသောလက္ခဏာတွေ့ရသောဗီဇတွဲတစ်စုံပါဝင်ပါတယ်အပင်များကိုမျိုးဆက်ခြင်းမှရသာသောမျှော်မြင့်ချက်အချိုးနှင့်အတော်လေးကိုကိုက်ညီပါတယ်အစေ့ပုံသဏ္ဍာန်နှင့်အစေ့အရောင်သီးသန့်မျိုးဆက်ခြင်းကရလာတဲ့ရလဒ်နှစ်ခုကိုနှစ်စုံဆက်တစ်ခုတည်းအဖြစ်ပေါင်းဆက်ကြည့်လိုက်တဲ့အခါဗီဇကွယ်တစ်ခုချင်းစီတိုင်းသည်တစ်ခုနှင့်တစ်ခုလွတ်လပ်စွာအပြုယူကြတယ်ဆိုတာကိုတွေ့ရပါတယ်နှစ်စုံဆက်ရာတွင်တွေ့ရသောအချိုး 9:3:3:1 ကိုတစ်စုံဆက်တို့တွင်တွေ့ရသောရုပ်သွင်းလက္ခဏာအချို့ 3:1 နှင့် 3:1 ကိုမြှောက်ခြင်းအပြင်ရရှိနိုင်ပါတယ်။အောက်မှာဖော်ပြထားတဲ့ရလဒ်တွေကိုကြည့်ပါ 9:3:3:1 နဲ့ကိုက်ညီပါတယ်ဆိုတာတွေ့ရမှာပါ။ကိုယ်တိုင်မြှောက်ပြီးအချိုးချကြည့်ပါ။ဒီစက်တက်မှုတွေကနေMendel Law of Independent Assortment မန်ဒယ်၏လွတ်လပ်စွာရွေးချယ်ခြင်းနည်းရာမှာကိုဖော်ထုတ်ထားပါတယ်။ဗီဇတစ်စုံရှိဗီဇပယ်များ၏တိကျခွဲထွက်မှုသည်အခြားဗီဇတစ်စုံရှိဗီဇပယ်များ၏ခွဲထွက်မှုနှင့်နှီးနှင့်ဆက်စပ်ခြင်းမရှိပါဗီဇဖက်တွေဟာဂမိဖြစ်ပေါ်တဲ့အခါမှာလွတ်လပ်စွာရွေးချယ်ကြပါ Independent Assortment ဖြစ်ခဲ့ရင်လုံးဝန်းပြီးအဝါရောင်အဆစ်ရှိတဲ့လွှမ်းမိုးတဲ့တွန့်ချိုင်ပြီးအစိမ်းရောင်ဆေးရှိတဲ့ငိုရှိုးပင်တွေကိုမျိုးဆက်ခြင်းကနေရလာနိုင်ပါမယ် F1 နဲ့ F2 သားဆက်မျှော်မှန်းရလဒ်တွေမှာဒီမှာပြထားတဲ့အတိုင်းရနိုင်ပါတယ်ယခုပြောတဲ့အကြောင်းအရာကိုညာဘက်မှာပုံနဲ့ပြထားပါတယ်မိဘ round yellow နဲ့ဝင်းခဲ green ကိုမျိုးဆက်ပါတယ် genotype ကတော့ round yellow မှာ W အကြီး W အကြီး G အကြီး G ကြီးနဲ့ဝင်းခဲ G တွေမှာ W အသေး W အသေးG သေး G သေးပါဂမိထုတ်တဲ့အခါမှာ round yellow အတွက် W အကြီး G အကြီးနဲ့ဝင်းခဲ green အတွက် W အသေး G အသေးပါဂမိတွေပေါင်းဆက်ပြီးသတိအောင်တဲ့အခါ F1 သားဆက်အဖြစ် round yellow ဘင်တွေဟာတွေ့ရပါတယ် genotype ကတော့ W အကြီး W အသေး G အကြီး G အသေးပါ F1 အချင်းချင်း safi လုပ်ရပါမယ်မိဘအပင်နှစ်ပင်မှာဂမိကတော့၄မျိုးထွက်ပါလိမ့်မယ်
W ကြီး W ကြီး W ကြီး W အသေးနဲ့ W အသေး W အကြီးနဲ့ W အသေး W အသေးပါပုံမှာပြထားတဲ့အတိုင်းကြားကွက် check box လုပ်ပြီးရွေးဆက်လိုက်ရင် F2 သားဆက်မှာထွက်ပေါ်လာမယ်ဗီဇရုပ်သွင်းအချို့ကတော့ဒီမှာပြထားတဲ့အတိုင်းပါအဲ့ဒီ genotypic ratio အရာထွက်ပေါ်လာတဲ့ရုပ်သွင်းအချို့ phenotypic ratio ကတော့လုံးဝအစစ်6အချိုးနဲ့လုံးစိမ့်အစစ်3အချိုးနဲ့တွန့်ချိုင်ဝါစစ်3အချိုးနဲ့တွန့်ချိုင်အစိမ့်1ပါ F1 သားဆက်မျိုးပင်ဟာဂမိအမျိုးအစား၄မျိုးကိုညီမျှသောအချိုးဖြင့်ဖြစ်ပေါ်စေပါတယ်အဘဲကြောင့်ဆိုသောဗီဇကွဲတစ်ခုသည်အခြားဗီဇကွဲနှင့်လွတ်လပ်စွာရွေးချယ်မှုသို့မဟုတ်တိကျခွဲထွက်မှုရှိသောကြောင့်ဖြစ်ပါတယ်ကျေးဇူးတင်ပါတယ်